Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမယ့်ဥစ္စာတော့ Restricted Monetization ဖြစ်တဲ့ဥစ္စာကိုဘယ်လိုဖြစ်သွားရမလဲဘယ်လိုမျိုး request တွေပြုလုပ်ပြီးတင်ရမလဲဆိုမှဒီနေ့ဒီ video အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမယ်ဖြစ်ပါတယ်တချို့ကြောင့်ရှိရဒီမျိုး Restricted Monetization ဖြစ်တော့ခဲ့ပြီးတော့ဒီနေ့တစ်ခါလေး request တွေပြုလုပ်ပြီးတင်လို့ရှိရင်သူတို့ရဲ့ page ကဒီမှာ affiliate restricted ဆိုမှပို့ပြီးဆိုတော့ခင်ဗျာနောက်ထပ်တစ်ခါပြန်မဲ့ request တွေပြုတင်လို့မရဘူးဖြစ်တော့ခဲ့ရပါတော့အဲ့ပုံစံမျိုးမဖြစ်အောင်ဘယ်လို step တွေကိုလိုက်နာသွားရမလဲဆိုမှဒီနေ့ဒီ video အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမယ်အဓိကကျွန်တော်အင်္ဂလိပ်ကြည့်ရမှာတော့ဒီ restricted monetization issue ဘာကြောင့်ဖြစ်ရလဲဆိုတော့ find out လုပ်ပြီးမှအဲ့ဒါမှ request တွေပြုတော့တင်ရပါမယ်အဲ့ဒါကျွန်တော်နည်းနည်းအောင်စဉ်းစားကြည့်မှဆိုလို့ရှိရင်ဒီမှာ Facebook team မှာချပြတဲ့ဥစ္စာ limited audio of content issue ဆိုပြီးလာထားပါတယ်ဒီ limited audio of content issue လာတဲ့အတွက်ကျွန်တော်တို့စာ monetization restricted ဖြစ်တော့ခဲ့တယ်ဒီဥစ္စာဘာကြောင့်လာလဲဆိုမှကျွန်တော်အရှိဗီဒီယိုမှာကျွန်တော်ပြောပြတာဥစ္စာရှိရင်ဒီဗီဒီယိုမှာလည်းကျွန်တော် shortcut အနေနဲ့ကျွန်တော်ပြောပြပေးမှာပေါ့နော်ကျွန်တော် page မှာတင်ထားတဲ့ content တွေကိုကျွန်တော်ကိုယ်တိုင်အခြားသော group မှာ sharing လုပ်တယ်အခြားသော profile မှာ sharing လုပ်တယ်ဆိုလို့ရှိရင် limited audio content လာတယ်နောက်တစ်ခုကျတော့ဒီမှာ that was an original ဆိုတော့ကျွန်တော်ကိုယ်ပိုင်တက်ပေါ်မဟုတ်ဘဲနဲ့ကိုယ်ပိုင် video မဟုတ်ဘဲနဲ့အခြားနေရာကတင်ထား video အခြား page မှာတင်ထား video download ဆိုပြီးကျွန်တော် page မှာတင်မယ်ဆိုရင်လည်း limited audio content လာမယ်ထက်ကတလဲလဲတင်မယ်ဆိုရင်ကျွန်တော် page quality အမြင်ဖြစ်သွားမယ်ဒါပေမဲ့ဒီ page က page quality အစင်းအောင်မရှိသေးဘူးသူ page မှာတင်ထားတဲ့ content ကိုသူ sharing လုပ်တဲ့အတွက်ကျွန်တော်တို့စတင်လာမှာ restricted monetization issue ဆိုပြီးလာတာဥစ္စာရှိတယ်နောက်တစ်ခုကျတော့ဒီမှာ reuse content repurpose content ဆိုတော့ဆိုလို့အရာကျွန်တော် page မှာတစ်ခေါက်တင်ပြီးတော့တက်ပုံနောက်ထပ်တစ်ခေါက်ပြန်တော့တင်မယ်ဆိုရင် reuse content reuse ဖြစ်တော့ခဲ့တယ်တစ်ခေါက်တင်ပြီးတဲ့စာသားကိုနောက်ထပ်တစ်ခေါက် copy ပြန် page လုပ်ပြီးတင်မယ်ဆိုရင် reuse content ဖြစ်တယ်အဲ့ဒီဥစ္စာနဲ့တင်မယ်ဆိုလို့ရှိရင်တော့limited audio content issue လာမယ် okay အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးဒီ page ကိုကျွန်တော်အားလုံး find out လုပ်ပြီးမှအားလုံးဖြတ်ပေးထားတဲ့အတွက်ကျွန်တော်ဒီ request တွေတင်ဖို့အစနစ်ဖြစ်တယ်တကယ်လို့ကျွန်တော်အဲ့ဒီဥစ္စာဘယ်နာတော့ဖြတ်မလဲဆိုရင်ကျွန်တော်ဒီမှာ publishing ဆိုတော့ရှိတယ်ဒါလေးကျွန်တော်တစ်ချက်နေတော့ရမယ်ကျွန်တော်ဒီမှာ publishing ဆိုတော့နေလို့ရှိရင်ကျွန်တော်ဒီမှာကျွန်တော်တင်လိုက်တဲ့ video လေးပေါ်လာခဲ့ပြီအစောတုန်းကတော့ဒီ page မှာဆိုတော့ link နဲ့တင်ထားတာအများကြီးရှိတယ်ပြီးလို့ရှိရင် an original content an original tab ကိုတင်ထားအများကြီးရှိတယ်အဲ့ဥစ္စာနဲ့ပတ်သက်ပြီးအားလုံးကျွန်တော်ဖြတ်ပေးလိုက်တဲ့အတွက်ကျွန်တော်သူရဲ့ page မှာဆိုအခုကိုယ်ပိုင်လုပ်ထားတဲ့ video လေးတွေလေးပုတ်ပဲရှိသေးတယ်ဒါဆိုကျွန်တော်တို့ affiliate တင်ဖို့အစနစ်ဖြစ်တော့ခဲ့ပြီတကယ်လို့ကျွန်တော်တစ်ပုတ်နှစ်ပုတ်ဆိုရင်တော့တင်လို့မရသေးဘူးဒါပေမဲ့လေးပုတ်ငါးပုတ်ပြတော့ခဲ့ပြီဆိုကျွန်တော် request view affiliate တော့ပြီးတင်လို့ရတယ်တကယ်လို့လူချင်းမျိုးဥစ္စာမှာဆိုလို့ရှိရင်ဒီပုံစံမျိုးဘယ်နေမှာ sharing လုပ်ထားမိတယ်ဘယ်နေအမှားလုပ်ထားမိတယ်ကိုယ်တိုင်မသိဘူးဆိုလို့ရှိရင်ကျွန်တော်ဒီဘက်ကအဆက်လေးချစ်ပြီးမှကျွန်တော်ဒီမှာ delete all post ဆိုတာနေပြီးမှဖြစ်မှာ content အသစ်တွေတင်ထားမယ်တကယ်လို့ကျွန်တော်တို့က page admin ကိုယ်တိုင် sharing လုပ်ထားဆိုရင်ကျွန်တော်ဒီနေရာမှာ share ဆိုတဲ့ဥစ္စာလေးပုံမယ်အဲ့ share ဥစ္စာနေပြီးဖြတ်ပြီးမှအားလုံး content စစ်ပြီးမှ right ဖြစ်တော့ခဲ့ပြီဆိုမှအဲ့ဒါမှကျွန်တော်ဒီအောက်ကတစ်ချက်သွားမှဒီ monitor တစ်ချက်နေမှဒီကနေ request ပြီးတော့ပြီးတင်ရမယ်အင်းစံကျွန်တော်သူ page home မှာကျွန်တော်တစ်ချက်ပြောပြမယ်သူရဲ့ page quality အနေထားဘယ်လိုရှိလဲဆိုမှပေါ့နော်အဲ့တော့ကျွန်တော်ဒီဘက်တစ်ချက်လာလိုက်မယ်ဒီ page quality နေတော့မယ်ကျွန်တော်ဒီမှာကြည့်မှဆိုရင် page quality ကအစင်းအောင်မရှိသေးပါတယ်တကယ်လို့ဒီ page မှာကိုယ်ပိုင် video မဟုတ်ဘဲအခြား internet က video download ဆိုပြီးတင်မယ်ဆိုလို့ရှိရင်တော့ copyright TV မှာ community standard violation ဆိုပြီးဒီနေ့မှာ page quality အများကြီးမှာ strategy လာမယ်အဲ့ဥစ္စာနဲ့ပတ်သက်ပြီးဒီ page owner ဘာတခုမှမလုပ်ထားဘူးဒါကြောင့်ကျွန်တော် tip အနေနဲ့ကျွန်တော်ပြောပြလိုက်တဲ့ဖြစ်ပါတယ် okay this step အားလုံးနားလည်တော့ပေါ့ပြီဆိုလို့ရှိရင်ကျွန်တော်ဒီ request table တင်ပြီးကျွန်တော်ပြောပြပေးမှာဒီမှာ affiliate register ဆိုပြီးပြထားဒီ page owner ပထမတစ်ခေါက်တော့ကိုယ်တိုင်သွားမှ affiliate တင်လာတယ်ဒါပေမဲ့ကံကောင်းဆောင်နေပဲသူရဲ့ page မှာနောက်ထပ်တစ်ခေါက်ပြန်မှဒီမျိုး request table တင်တဲ့ option တွေပေါ်လာခဲ့ပါတော့သူရဲ့ page မှာဒီမျိုး request table ပေါ်လာခဲ့တဲ့ဒီမျိုး request table တင်လို့ရတယ်တကယ်လို့ဒီမျိုး request table တင်တဲ့ဥစ္စာ main ဖြစ်တော့ခဲ့တဲ့နောက်တစ်နေ့ကျွန်တော် request table topic တင်လို့ရတယ်နောက်တစ်ခုကျကျွန်တော်နည်းနည်းအောက်မှာကြည့်မှဆို ineligible country ဆိုပြီးပြထားပါတယ် ineligible country ကျတော့ကျွန်တော်မြန်မာနိုင်ငံနဲ့ monetization ဘာညာရှောက်လို့မရပါဘူးကျွန်တော်ဒီ money ဘာညာ6တဲ့ဒါမှမဟုတ်နေ transaction ဘာညာ6တဲ့ဆိုရင်ဒီပုံစံမျိုးဖြစ်တော့ခဲ့တယ်နိုင်ငံခြား admin နဲ့ရှောက်မယ်ဆိုရင်ဘာမှမဖြစ်ရတာပေါ့နော်ဒီဥစ္စာပြန်ကောင်းဖို့ဆိုလို့ရှိရင် ineligible country ပြန်ကောင်းဖို့ဆိုလို့ရှိရင်နိုင်ငံခြား admin ခံပြီးမှနိုင်ငံခြား admin နဲ့ post တွေ content တွေတလားတိတိတင်တော့ပြီးမှဆိုရင်ဒီဥစ္စာ automatic တို့ကြောက်တော့ခဲ့မယ်ဒီ page owner ကျွန်တော်အားလုံးဒီဥစ္စာပတ်သက်ပြီးကျွန်တော်ပြောပြရှင်းပြထားဥစ္စာရှိရင်ဒီ page owner လည်း oversee မနေတဲ့အတွက်ကျွန်တော်သူက content ဘာညာတင်လို့ရှိရင်တော့တလားပြည့်ကြောက်တော့မယ်ဒီ limited audio content နဲ့ပတ်သက်ပြီးအားလုံးကျွန်တော်ပြောပြရှင်းပြထားတဲ့အတွက်ကျွန်တော်သူရဲ့ page မှာကျွန်တော်အားလုံးရှင်းလင်းချက်လုပ်ပြီးထားတဲ့အတွက်ကျွန်တော်ဒီဥစ္စာလည်းနောက်ထပ်45ရက်လောက်ဆိုရင်ဒီဥစ္စာပြန်မှ limited audio content ကြောက်မှာဒီဥစ္စာအားလုံးကြောက်တော့ခဲ့ပါပေါ့ okay this step ကိုကျွန်တော်တောက်ဖို့စဒီမှာ request review ကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်ဒီလိုရှင်းကျွန်တော်ဒီပုံစံလေးပေါ်လိုက်ဒီပုံစံပေါ်လိုက်စင်ဒါလေးကျွန်တော်တစ်ချက်နေပြီးမှကျွန်တော်နေမှာဆိုရင် request review ဆိုတာတစ်ချက်နေလို့ရှိရင်ဒါ Facebook team review တွေရတော့ခဲ့ပြီအရင်ဆုံးကျွန်တော်ဒီနောက်ထပ်တစ်ခေါက်ကျွန်တော်ပြန်ပြောမယ်ကျွန်တော် page မှာဘာကြောင့်ဒီ issue ဖြစ်လာဆိုတော့ပတ်သက်အားလုံးနားလဲသဘောပေါက်ပြီးအဲ့ဒါမှကျွန်တော် request review တော့ပြီးတင်ရပါတယ်နားမလဲမသိဘဲနဲ့ request review တော့ပြီးတင်လို့ရှိရင် affiliate register ဆိုပြီးပို့ပြီးဆိုတော့မလို့ရအချင်းပို့ပြီးကြာမှာပေါ့နော် okay ကျွန်တော် case မှာဒီဥစ္စာတစ်ချက်ပြီးတော့ခဲ့ပြီဆိုလို့ရှိရင်ဒီမှာ main ဖြစ်တော့ခဲ့ပြီ okay this step ပြီးတော့ခဲ့ပြီဆိုရင်သူစမ်းမှာ
limited of content issue လဲလာထားတဲ့အတွက်ကြောင့်အဲ့ဒီ step ကိုကျွန်တော်နောက်ထပ်တစ်နေရာ appeal လုပ်ပြီးတင်ရမယ်အဲ့အတွက်ကျွန်တော် link ဖွင့်ထား share တော့ link ထဲကိုကျွန်တော်ဒါရိုက်ရေးတော့ပြမယ် Okay ကျွန်တော်ဒီနေရာရောက်လာမယ်ဒီနေရာရောက်လာခဲ့ပြီဆိုကျွန်တော်ဒီအောက်ဆုံးဥစားတစ်ချက်နေပြီးမှကျွန်တော်ဒီ subject နေရာမှာဆိုလို့ရှိရင်ကျွန်တော်ဒီတစ်ချက်ပြင်မှာသူ့ရဲ့ဒီနေရာတစ်ချက်လာပြီးမှဒီဥစား limited of content ဆိုတော့ကျွန်တော်တစ်ချက် copy ကူးပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ subject နေရာမှာဒီ limited of content ဆိုတော့ကျွန်တော်တစ်ချက်ရေးထည့်ပြီးမှပြီးလို့ရှိရင်ကျွန်တော်ဒီမှာ ability မှာစာလောက်ရေးပြီးထည့်ရမယ်အဲ့ဒီ ability မှာစာလောက်လည်းဘယ်လိုရေးပြီးသွားရမလဲဆိုတော့ကျွန်တော်တစ်ခါလေးပြပြလိုက်ပါမယ်ကျွန်တော်ဒီမှာရေးထားပြီးသားအစနစ်ရှိရဲဒါပေမဲ့ကျွန်တော်ဒီနေရာမှာ link လေးတစ်ချက် edit လုပ်ပြီးသွားမယ်အတွက်ကျွန်တော်သူ့ရဲ့ page link ကိုကျွန်တော်တစ်ချက်သွားပြီး copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် link ကို copy ကူးမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာဆိုလို့ရှိရင်ဒါကြောင့်အခြားတရားဥစ္စာကျွန်တော် service လုပ်ပြီးတော့ auto ကသူ့စာ link ရှိရဲဒီ link ကိုတစ်ချက် edit လုပ်ဖြတ်သွားရပါမယ် Okay ကျွန်တော် page လုပ်ပြီးသွားလိုက်ပြီဆိုရင်အားလုံးတစ်ချက်စစ်လိုက်မယ်အားလုံး right ဖြစ်တယ်အားလုံး right ဖြစ်တယ် Okay ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာလေးကျွန်တော်တစ်ချက် copy ကူးလိုက်ပါမယ် copy ကူးပြီးဆိုရင်ကျွန်တော်ဒီအခုနနေရာတစ်ချက်ပြန်လာပြီးကျွန်တော်ဒီနေရာမှာ page လုပ်ထည့်သွားပြီးဆိုလို့ရှိရင်ဒီမှာတစ်ချက်ကြည့်မယ်ဒီနေရာမှာကျွန်တော်တစ်ချက်ပြောချင်တာစလုံးအသေးအကြီးတစ်ချက် right ဖြစ်ဖို့လိုတယ်ပြီးလို့ရှိရင်ကျွန်တော် page URL link မဖြစ်မနေထည့်ရမယ်ဘာလို့ဆိုကျွန်တော်ဒီ Facebook team ကို review တင်လိုက်ဆိုရင် Facebook team ကိုကြည့်လို့ရှိရင်သူတို့ link ကို direct နေပြီးကျွန်တော် page သွားကြည့်တယ်ကျွန်တော် page မှာအမှားမရှိတော့ဘူးလုံးဝ clear လုပ်ထားတဲ့ဆိုရင်မှကျွန်တော် page ကိုသူတို့ပြန်မှဒီ restricted ကပြောင်းလုပ်ပေးတယ်ပြီးလို့ရှိရင် limited of content ကိုဖယ်ရှားပြီးတဲ့အတွက်အားလုံး right ဖြစ်အောင်ရေးပြီးထည့်သွားမယ်ပြီးလို့ရှိရင်ဒီစာသားရေးတဲ့ခါမှာလည်းစလုံးအသေးအကြီး space ချတာအားလုံး right ဖြစ်အောင်ရေးပြီးတစ်ချက်သွားပါအဲ့တော့ပြီးလို့ရှိရင် sense လို့ပို့လို့ရှိရင် Facebook team review တဲ့ 100% ရောက်တော့ခဲ့ပါ Okay ဒီ step တွေအားလုံးပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော် page မှာ content အသစ်တွေပုံမှန်လေးတင်သွားရတယ် content အသစ်တင်သွားတဲ့အခါမှာကျွန်တော်တို့ဒီအမှားမပါဘဲနဲ့ sharing မလုပ်ဘဲနဲ့ page လေးတင်လိုက်ရမယ်တချို့ကျရှိရဒီလိုမျိုး request review ပညာအားလုံးတင်ပြီးသွားရမယ်သူတို့ရဲ့ဥစ္စာမှာအမားလေးတာပါအမားဆိုတော့ဘယ်လိုဒီကျွန်တော်တင်လိုက်တဲ့ content ကိုကျွန်တော်ကိုယ်တိုင် share လုပ်တယ်ဒါမှမဟုတ်ကျွန်တော်ကိုယ်တိုင် tag ကတလည်းလေးဖွင့်ကြည့်တယ်ဒါမှမဟုတ်လို့ရှိရင်လည်းအခြားနေရာနဲ့ copy တက်ပုံပညာတင်လို့ရှိရင်ကျွန်တော် page ကပြန်မကောင်းမှပို့ပြီးစိုးသွားနေအဲ့ဒီဥစ္စာနဲ့မလုပ်ဘဲနဲ့ထင်နိုင်မယ်ဆိုရင်တော့ကိုယ်ပိုင် content genuine content လေးတင်တော့ပါပြီးလို့ရှိရင်တက်ပုံနဲ့ပတ်သက်ပြီးဆိုလို့ရှိရင်လည်းတကယ်လို့ကျွန်တော် page မှာကိုယ်ပိုင်တက်ပုံမဟုတ်ဘဲနဲ့အခြား page အခြား internet မှာတင်ထားတက်ပုံ download ဆွဲပြီးတင်ချင်တယ်ဒါမှမဟုတ်ကျွန်တော် page ကဇေယျစုရဲ့ page ဖြစ်တဲ့အတွက်ကျွန်တော်အခြား dine တင်ထားတက်ပုံ group မှာတင်ထားတက်ပုံတွေကို download ဆွဲပြီးကျွန်တော် page မှာတင်ချင်တယ်ဆိုရင်တော့အဲ့တက်ပုံ download ဆွဲလာပြီးအရင်လေးနည်းနည်းပြောင်းပြီးဘေးပေါင်လေးကုပြီးမှအဲ့တက်ပုံပေါ်မှာကျွန်တော်ရဲ့ page name ဖြစ်ဖြစ် page logo ဖြစ်ဖြစ်ဒါမှမဟုတ်ဇေယျတစ်ခုခုကိုထင်ထင်ရှားရှားရေးထည့်သွားပြီးတင်မယ်ဆိုရင် 100% copy looking ပါတယ်တချို့ကျရှိရဲ့ page owner တယောက်ထဲနဲ့ page နှစ်ခုသုံးခုကိုင်နေပါတော့ဒီ page မှာတင်လို့ဒီ page မှာတင်လိုက်တဲ့တက်ပုံ page 2မှာတော့ပြီးတင်လို့ရှိရင် reuse content ဖြစ်တယ်ဒီ page မှာတင်လိုက်တဲ့စာသားတွေကိုကျွန်တော် copy ကူးပြီးမှနောက်ထပ် page တစ်ခုတော့ပြီးတင်မယ်ဆိုရင်လည်း reuse content ဖြစ်တယ်အဲ့ဒီဥစ္စာပတ်သက်လုံးဝလုပ်လို့မရပါဘူးတကယ်လို့ page နှစ်ခုကိုင်နေ page နှစ်ခုစလုံးမှာ content တစ်ခုတည်းတက်ပုံတစ်ခုတည်းတင်နေဆိုရင်တော့ဒီ page မှာတင်လို့ပြီးတော့တက်ပုံကိုနောက်ထပ်တစ်ချိန်ပြန် edit လုပ်ပြီးမှ page 2မှာတော့ပြီးတင်ပါပြီးလို့ရှိရင်ဒီ page မှာတင်ထားစာသားကိုပဲ copy ကူးပြီးမှနောက်ထပ် page တစ်ခုမှာတော့တင်လို့မရဘူးကျွန်တော်ဒီ page မှာလည်းဒီစာသားပဲတင်ချင်တယ်နောက်ထပ် page တစ်ခုမှာလည်းဒီစာသားပဲတင်ချင်တယ်ဆိုရင်တော့ကျွန်တော်ဒီ phone ဖြစ်ဖြစ်ဒီ notebook ဖြစ်ဖြစ်ကျွန်တော်ဒီလိုမျိုး notepad လေးရှိရပါတော့ဒီလိုမျိုး notepad ထဲမှာအိမ်ဆုံးကိုယ်တိုင်ရေးထည့်သွားမှဒီစာသားတွေကို page တိုင်းမှာ copy ကူးပြီးတင်တော့ရတယ် page မှာရေးပြီးသားတဲ့စာသားကို copy ကူးပြီးဒီမှာ page လို့မရဘူး page မှာတင်ပြီးသားစာသားကို copy ကူးမဟုတ်ပဲ page မှာ copy တင်လို့မရ reuse content ဖြစ်တယ်အကောင်းဆုံးကတော့ကျွန်တော်တို့ဒီလိုမျိုး note ထဲမှာအိမ်ဆုံးကိုယ်တိုင်ရေးထည့်သွားတဲ့စာသားကိုမှလည်း page တိုင်းမှာ copy ကူးပြီးတင်လို့ရပါတယ် okay ဒီနေ့ဒီပြင်မှာတော့ပါပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်အားလုံးလည်းနားလည်သဘောပေါက်မလို့ထင်ခဲ့ပါတယ်တကယ်လို့လူချင်းမိတဲ့ page မှာဖြစ်တဲ့ account မှာဖြစ်တဲ့ issue တခုကြုံတွေ့လာခဲ့တယ်ဆိုလို့ရှိရင် page quality အနည်းငယ်ဖြစ်တဲ့ အောင်ရဖြစ်တဲ့ partner မရှိအနည်းငယ်ဖြစ်တဲ့ဆိုလို့ရှိရင် opportunity ရဲ့ Viber phone မှာ contact လုပ်မြင်မြန်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်